Talizala. Computer learning in Rakhine and big panic so very. Then Google Chrome and big zape password and pay level probably level bravery. Google Chrome to one second big general go privacy era Google Chrome to one general the probos again. Lumia go computer go Lumia kaya command be go Google Chrome and be go privacy era general ka limya mati chana di shi ke yan za di ko limya di mamara on to training kha chano password na za pe pai le so ko prabila ko phre pare Google Chrome ma ono sound bi click ke pa bo za pe lok le so ko ye chano ebe season lo akran account wa ni bi ke chano ri video ma le pro bi tha ya chano de Rakhine pe ka chano Rakhine pe tu pe da di atwat pe phre pare okay chano Sale Gababo, Matia Siglet General de video Almani big Mikita Rabare, Tomho General Page message can be La Milu Rabare, Crepe Milu Rabare, Kelo Sigle, Share Lagaba. Okay, thank you so much. Let's get started. Let's get started. Pramazone General Hello Police with General Chrome go Panababo. Mimi Mashi, Mimi Computer Chrome go Panagirabaya, Google Chrome Prepare, Google Chrome go Nibi Panagirabaya, Google Chrome at a put a million layers again. A paper in a million prepare, do not problem me. Oops. Okay, a paper in a million prepare. The Amani Google Chrome Prepare. Tap on agree, shape me. Okay, Chrome sudah Nibi. Is software ko prepare Google company nga ni bi thok thare Google Chrome prepare ye Google Chrome ko ni bi ke chano password na sa pe pai le so ni bi ke chano prabila ko prepare okay ye ke chano phon thare ka ni bi ke mimi computer ma a phe down shin ma ni bi ke extensions so da pa pare extensions lo ko pare ke de ro ina ma mimi computer ma ina ma pa ke le do de naga asashe 30 ကိုနှလေးပါပါတယ်ဒီနေ့ရှိကိုနှလေးစနဲ့ကျွန်တော်တို့အောက်ကိုclick လိုက်ကြကျွန်တော် mode tools ကို click လိုက် mode tools မှာနေပြီးကျွန်တော်တို့မှာ extensions ဆိုတာပါပါတယ် extensions ကိုနှလေးပါမယ်ကဲပြီးစနဲ့ပြီးမှာအခါ extension တန်းထားစားလဲရှိဖို့မတန်းထားစားလဲရှိဖို့ဒီက entity ထားလိုက်ပါပြီဒီဘက်မှာနေပြီးကျွန်တော်တို့ main menu ရှိပါတယ်ဒီဘက်ထောက်မှာနေပြီးရဲ့ main menu ကိုနေပြီးကျွန်တော်တို့နှိပ်လိုက်ပါမယ်။ပြီးနှိပ်ပြီးစတဲ့တခုဝေးလာတာမလို့ပါဒီအောက်မှာနေပြီးရပါပါတယ် Google Open Chrome Web Store ဆိုပြီးရ Web Store ကိုနေပြီးကျွန်တော်တို့ဖွင့်လိုက်ကြပါမယ်။ဖွင့်လိုက်ပြီးစတဲ့ဒီမှာ Google Chrome extensions လက်ဝဲဆိုတဲ့အများကြီးပွင့်လာပါလိမ့်မယ်။ဒီမိမိလိုအပ်တဲ့လုပ်ဖို့ဆောင်နေပြီးကျွန်တော်ကနေပြီးအခုအင်းခါနေပြီး Google password ကိုပဲလုပ်ဖို့ဆိုရဲကျွန်တော်တို့ဒီအတွက်ကောင်းကိုပဲကျွန်တော် focus ဒီက target အနေနဲ့လာလိုက်ခဲ့ပါပေါ့။ Okay ရေကျွန်တော် A မှာနေပြီက CHROME Chrome password the word Chrome password ဆိုပြီးကနေလိုက်ပါမယ်ပြီးက enter ရှိခေါ်လိုက်ပါ enter ခေါ်ပြီးတဲ့ဒီမှာဒုတိယမြောက် set password for your browser Chrome log လို့လိုက်ခေါ်ပါတယ်Okay ရဆောင်ကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်ပြီးစတဲ့ကျွန်တော်ရေနော် down ရှိမှနေပြီးကျွန်တော် add to Chrome ကိုနှိပ်လိုက်ပါမယ်ပြီးတဲ့ add extensions နှိပ်လိုက်ပါမယ် Okay checking ပွားလာစတဲ့သူကတခါတည်းဒီကို Chrome 2ကိုဝင်လာစတဲ့တခါတည်းဒီမှာကျွန်တော်တို့ screen မှာပေါ်လာပါလိမ့်မယ်ကို table password ကိုနေပြီးကို create တဲ့ password ကိုထည့်လို့ရပါတယ်ကျွန်တော်မှဆိုကြOkay ဥပမာနေပြီးကျွန်တော်မှဆိုခဲ့ COMPUTER computer LEARNING learning in Rakhine ဆိုပြီးထည့်လိုက်ပါမယ်ကိုထည့်ထားတဲ့ password ကိုနေပြီးအသေးစားမှတ်ပြီးအောင်လုပ်ပါနာမည်ကတော့ဒီဇိုင်းနေပြီး brand browser ကခက်ပါတယ်ခက်ကလေးတော့တကယ်တော့ခက်လို့ဖွင့်လို့မရဆိုခဲ့ကျွန်တော်ကိုလာမီလို့ရပါတယ်ကျွန်တော်ဗီဒီယိုတပုတ်တီးတန်းလုပ်နေတာတားပြပါမယ်တကယ်တော့ password ခက်ပြီးတော့ကို password ကိုမေးလို့မရလိုက်ရဖွင့်လို့မရလိုက်ရတခုပဲလေးဖွင့်လို့မရလိုက်ရဆိုခဲ့ကျွန်တော်ကိုလာပြီးပြလို့ရပါတယ်ကျွန်တော်ဗီဒီယိုတပုတ်တီးတန်းလုပ်ပြီးတားပြပါမယ်ဒါပြလို့ဆိုခဲ့သူကနေပြီး
password ကိုမိတ်ခါလို့ရှိရင်ဖျက်ပြီးကပြန်ပြီး install လုပ်ရတဲ့သူက password ပြန်ပြီးတောင်းပါတယ်ဒီ Chrome log ကသူက password ကိုမိတ်လို့လုံးဝမရပါ password မသိလေတော့ဖောင်းလို့မရပါသူကလုံးဝကိုအထင်းမှာနေပြီးကဒီကွန်ပျူတာထက်ကလုံးဝပေထုတ်ပလေးဖြတ်ပလေးပြီးက printer ဖို့ဆိုကလေးတော့ printer ဆိုင်နဲ့လုံးဝသူကpassword ကိုပြန်တောင်းပါတယ်ဖြတ်လို့လည်းမရပါဒီကောင်ကနေပြီးကဖြတ်ဖို့ဆိုက password သိရလူတယောက်ထည့်ရဖြတ်လို့ရပါတယ် okay ဒီကကျွန်တော်တို့ပြီးစံနဲ့ okay နှိပ်လိုက်ပါမယ် okay prevent this page from creating additional dialogue okay ကျွန်တော်တို့ခေါ်ထားလိုက်ပါမယ် okay ဒီကကျွန်တော်တို့ brand ဖွင့်ခဲ့ရမယ် password အလုပ်လုပ်လို့မလုပ်လို့ဆိုတော့ okay Chrome ကိုဖွင့်မယ် okay ကျွန်တော်တို့ password တောင်းပါရ Chrome ကိုဒီလို password ထည့်ပြီးခါမှအသုံးပြုရမှာပို့ခဲ့ပါတယ်ကျွန်တော်ဆို password ကနေပြီးcomputer learning in Rakhine အထက်ကောင်လို့လည်းပေါင်းပါရဒီ Chrome ကိုကိုယ်စက်ကသုံးလို့ရပါရအောင်လို့ဆံပေးဖို့လို့ထပ်ပါတယ်မသိတာရှိကလေး comment မှာတော့မဟုတ် page message မှာပြီးမိကြရပါတယ်အောင်လို့ဆံပေးဖို့လို့ပြောရပါတယ်ကျေးဇူးအများကြီးတင်ပါတယ်Bye bye. See you in next video.